မယောင်လိုင်းဦးဆောင်တဲ့စစ်တပ်ရဲ့မတရားအာဏာသိမ်းမှုနောက်ပိုင်းပြည်သူတွေအနေနဲ့နိုင်ငံတော်ဝန်မှခုခံတော်လှန်စစ်တွေကိုဆင်နွှဲလာခဲ့ပါတယ်။စစ်ချောင်းလားဒီလိုတိုက်ပွဲတွေကြောင့်ကရင်နီဒေသမှာလည်းစစ်ဘေးရှောင်ရင်ပညာသင်ကြား권ဆုံးရှုံးနေတဲ့ကလေးတွေဒုနယ်တွေရှိနေပါပြီ။ဒါအပြင်အင်တာနက်လိုင်းဖုန်းလိုင်းတွေပါဖြတ်တောက်ခံရလို့ပြင်ပကဘာနဲ့အဆက်အသွယ်ပြတ်နေကြတဲ့ဒေသခံတွေအတွက်ပညာဘဟုသုတရပြီးစိတ်ပန်းဖြည့်စရာလေးတွေလည်းရှိလာစေဖို့ရည်ရွယ်ချက်နဲ့ရန်ကုန်နည်းပညာတက္ကသိုလ်ကျောင်းသားတမကကဦးဆောင်ပြီးတော့နှွေဦးစာကြီးတိုက်တွေကိုကရင်နီဒေသမှာဖွင့်လှစ်ပေးခဲ့တာအခုဆိုရင်၃ခုရှိသွားပါပြီ။ကျွန်တော်တို့ဒီကရင်နီဒေသကိုဟိုတော်လိုင်းလေးလုပ်ရင်ရှောင်းအင်တိန်နဲ့ကျွန်တော်ရောက်လာပါလို့ရောက်လာတဲ့အချိန်မှာဒီမှာတိုက်ပွဲလေးပြင်းထန်နေပြီပေါ့။စစ်ရှောင်းကြီးကလည်းအများကြီးဖြစ်နေပြီပြီးတော့ဒီစာတင်ကြားဝင်မရတဲ့ကလေးလူငယ်တွေအများကြီးဖြစ်နေပြီပေါ့ဒီအချိန်မှာကျွန်တော်တို့အနေနဲ့အာဒီကလေးတူငယ်တွေအတွက်ကိုမလုပ်ပေးနိုင်မယ်ဆိုတာစဉ်းစားမိရပါလို့အဲ့ဒီအချိန်မှာစာကြည့်တဲ့အိတ်ဒီဘက်ဖြစ်တာမှရှိတိတ်မရှိတာလေတွေ့ပြီးတော့ဆိုတော့ကျွန်တော်တို့ကအဲ့ဒီဝေယူစာကြည့်တဲ့အိတ်လုပ်ခဲ့တရားကလေးတူငယ်တွေဒါမကတခြားလူကြီးတွေပါနေပြောဒါစာဖတ်လို့ရတယ်အော်ပြင်မဘူးဒုသရှာမီလို့ရတယ်အော်အတိုင်းဖြစ်နေအောင်ဆိုပြီးတော့ကျွန်တော်တို့ဒါဝေယူစာကြည့်တဲ့အိတ်ကိုဖတ်တင်ပြီးလုပ်ဖြစ်သွားပါတယ်ဒီစာကြည့်ရမရှိရင်တော့အဲ့စာအုပ်တွေဖတ်ဘူးလားဘယ်လိုစာအုပ်တွေဖတ်ဘူးလဲဖတ်ဘူးရှင့်ဒီစာကြီးလေးမှာပါစာလို့ယူစားရင်ဖတ်ပြလေစာအုပ်ကနေလို့ဖတ်ပြီးပါလိမ့်မယ်။ဒါတော့စာအုပ်နဲ့ပုံပြစာအုပ်ဆယ်အုပ်ကျော်လောက်ပါပြီ။ညီမအခုလို့ဖတ်เสียတာစာအုပ်တွေအများကြီးရှိတော့ဘယ်လိုခံစားလဲ။ပြောတယ်ဘယ်လိုသူတားရလဲ။နှွေဦးစာကြီးတိုက်တွေကိုကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်ထဲမှာနှစ်ခုနဲ့ရှမ်းကရင်နီနယ်ဆက်ဖဲခုံမြို့နယ်ထဲမှာတစ်ခုဖွင့်လှစ်နိုင်ခဲ့ပါပြီ။ဒါအပြင်စစ်ဘေးရှောင်စခန်းတွေကယာယီစာသင်ကျောင်းလေးတွေမှာလည်းစာအုပ်စင်လေးတွေကိုပြုလုပ်လှူဒန်းပေးထားပါသေးတယ်။အရင်ကတည်းကလည်းကျွန်တော်တို့စဉ်းစားဘူးတယ်။တော်တော်အလုံးမဖြစ်လိုက်ဘူးအလုံးဖြစ်လိုက်ဘူးဆိုတဲ့အကြောင်းကတော့ကျွန်တော်တို့အရင်နေမရှိဘူး။ဘသူစီကိုအခုမြတောင်းရမလဲဆိုတဲ့ဟာကတော့ကျွန်တော်တို့အခက်ခဲဖြစ်တဲ့အခါကျတော့မလုပ်ဖြစ်လိုက်ဘူးနော်။အာသူတို့အနေနဲ့ဒီစာချစ်တိုက်ရှိလာပြီးတဲ့နောက်ပိုင်းလမ်းမှာဖြစ်ဖြစ်အိမ်မှာဖြစ်ဖြစ်သူတို့စကားဝိုင်းမှာဖြစ်ဖြစ်စာအုပ်တွေကင်သွားပြီးတော့စာအုပ်တွေဖားကြတာအဲသူတို့ဖားတဲ့အကြောင်းအရာတွေ sharing လုပ်ကြတာတွေတွေ့ရတော့ကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့ကလေးရဲ့အနာဂတ်အတွက်အားဟိုတင်းတင်းလင်းလင်းရှိလာလိမ့်မယ်ဆိုတော့ညော်လင့်တယ်အခုကရောတောင်းလဲမတည့်ရအောင်ဆိုတော့ရိုးရိုးအခုစာလို့စာကြည့်တာလောက်ပို့ပြီးတော့ကလေးတို့ကဘူးတာအများကြီးတော့ဆိုတော့ဒီရဲ့ဒီလိုပေါ့လာမှာတော့ကြည့်ရวันละทีเดียวอ่ะอคักแครี่จ้าก็ลุบไปနိုင်ခဲ့တဲ့ဒီစာကြီးတိုက်လေးတွေကပညာရေးနဲ့အလံဝင်းနေတဲ့ကလေးတွေအတွက်တော့ပျော်စရာကောင်းတဲ့စိတ်ထွက်ပေါက်တစ်ခုဖြစ်လာခဲ့ပါတယ်အခုကျွန်တော်ကလေးက9ယောက်ရှိနေပြီအငယ်ဆုံးစာပြနေခဲ့ဟိုတားကြတဲ့ဘုဒ္ဓမေတ္တာကလေးတွေကြောင်းမတည့်ရတဲ့ခါကျတော့ဘုဒ္ဓတာကိုပညာရေးစနစ်ကိုအများကြီးနိမ့်နေတာကိုကျွန်တော်တို့ဟိုကလက်တွေ့ခံစားရတာပေါ့နော်ကျွန်တော်ကဟိုစာကြည့်တိုက်ဖွင့်တဲ့အချိန်ကျွန်တော်တီးတဲ့အချိန်ကစပြီးတော့ကျွန်တော်ကလောလောဆယ်ကတော့ကျွန်တော်နောက်ခေါက်ဆုံးခေါက်တော့ဟိုရောက်ခက်ရောက်ဖြစ်မှုတယ်ရောက်ခက်မှုတာပေါ့နော်ခလေးကြီးကတော့သူတို့ကဟိုသူတို့အစီအစဉ်နဲ့သူတပတ်ကတော့ဟိုနောက်ခါလောက်ရောက်ဖူးတယ်လို့တော့သူပြောတာလည်းကြားရတာပေါ့နော်စအုပ်ဖတ်ရတာတော့ဝါသနာပါတယ်ကြိုက်တယ်အရင်ကတည်းကအဲငယ်ကတည်းကလည်းကြိုက်တဲ့အတွက်ကြောင့်မလို့အဲပရမစအုပ်အတ္တစံတွေဖတ်ရတဲ့တခြားလည်းကြိုက်ရပါတော့အဲအခုကစာချစ်တိုက်ရှိခကြတော့အများကြီးစာအုပ်တွေအများကြီးရှိပြီးတော့ကကအများကြီးဖတ်ခကြတော့စာအုပ်ဖတ်ရတာကြိုက်တယ်တော်လိုင်းရေးကာလမှာမွေးဖွားလာတဲ့စာချစ်တိုက်ဖြစ်တဲ့အတွက်နှွေဦးစာချစ်တိုက်လို့နာမည်ပေးခဲ့တာလို့ဆိုပါတယ်ရန်ကုန်နည်းပညာတက္ကသိုလ်ကျောင်းသားသမဂ္ဂအနေနဲ့စာချစ်တိုက်ရရှိလေပတ်နိုင်အောင်စီမံဖို့ကတော့သူတို့အတွက်အဓိကဦးစားပေးဖြစ်တယ်လို့ပြောပါတယ်ဒီစာချစ်တိုက်တွေကဒေသခံတွေအမှန်တကယ်လိုချင်ခဲ့တဲ့အရာဖြစ်ပြီးသူတို့တော်လည်းတစုံတရာအကျိုးရှိစေခဲ့တာကကြည်နူးဂုဏ်ယူစရာပဲဖြစ်ပါတယ်